โอเคดูเรียนว่ามิงลาว่าจันทร์รูปยานเลสูงยาวอย่างนี้นะดีกันนี่เราตีนี่ก็เราจันทร์เราเด็กเก้ากูยี่จีเรตีนี่เด็กพี่ป่าเลยมีมีดูเนี่ยเด็กเก้ากูได้ยาเตสังนี่เด็กตีนี่เด็กพี่เด็กตัวเจ้าดีเราเชื่อมีอาวุธส่วนนั้นเนี่ยลีเชื่ออะไรบ้างเชื่อมีมาไปเนาะเชื่อมีอะไรข้ามมาเป็นจีบักเนี่ยปัจจุบันสุดเราท้ายมาชินี่เด็กลูกตัวมาดีอ๋อท้ายกูไม่เว้นละกันลูกตัวมาดีอ๋อเนี่ยจะมาเว้นละบุตรกูเศร้าใจนี่เนี่ยลูกตัวมาดีอ๋อทีนี้เด็กเก้ายี่จีเรเฉลี่ยดีดีกูจันทร์ลาบีรบยอบยามาพี่ป่าเลยเนี่ยเนาะหลุดได้จีบูเรามีจ้าบ้านเนี่ยท้ายกูเราจันทร์เราไต่อ๋อชุดนั้นลูกตัวมารีนี่เนี่ยบ่เนาะโอ้ตีกองเสียลีดีเนาะตะเกลุจันทร์เราไม่ตีดาลีดีกูเลยไปที่คอมเมนต์ในมาลีจีดาเกลัยป่ะนาวมาไปจันทร์เราตีวิปยานเลยพี่รอพี่จะไปบ้างไหมขึ้นมาเนาะเอาเดี๋ยวยินตัวมาเดี๋ยวยี่จีเดี๋ยวเดี๋ยวนี้อ่ะลีมาเจ้าเลยสุดแล้วลูกตัวมารีได้ลงมาเตะใส่เนี่ยลูกตัวมารีด้วยอารมณ์ตีบุด้วยชุดเดียจะเรากู้ชิมิวมาโนมารีก็ท้ายมาชินี่เนี่ยชุดเดียจะเราไม่มาท้ายมาชินี่ยกจามยามาในงามายกจามยามาในงามาไม่มาท้ายมาลูกบุดเดียวเวรยานี่เลยเขาชุดเดียทุกทุกปีลูกหลานลูกชินเนี่ยเป็นที่เวลาลูกยาบีเลยท้ายในงานชินี่ไปลูกชีเลยสุดเราทีนี้ปุบปุบนู่นนี่จะเราเปียบีมาที่ป่าเลยโอ้ sorry บ่าวยาแกทีนี้นะบัตรจะเราดูพังขันอะไรมุ่งเดียวไปแต่บีเลยจะเราเปียบีเลยจ่ายเอาตัวบีเราซ่าเลยจ่ายเอาพังขันอะไรบ่เนาะไอ้พังขันอะไรลูกเนี่ยနောက်ဆုံးသူတို့ရဲ့ရက်လက်နဲ့သူတို့ရဲ့စတင်ခါနေဘာတွေဖြစ်သွားလဲဆိုတာဟုတ်ပေါ့နော်ဒီအချိန်မှာဝင်လာတင့်လာမဝင်လာတင့်ဘူးလားဆိုတာတည်တည်ရချာလေးနားထောင်ပြပါနော်နံပါတ်1ထိုင်းကိုဝင်လာပြီဆိုကြပါစို့ဝယ်စားကားကိုကျွန်တော်ချုပ်တင်ပေးရပြီနော်တယောက်တထောင်ဝယ်တို့2000တို့2000ကျော်အထိကိုပေးရတဲ့အနေနဲ့ပေးရတဲ့အနေထားတွေကရောက်လာပြီနောက်ဆုံးဘာဖြစ်လဲအဲ့လူတွေကကျွန်တော်ကိုကြောင့်ကိုပဲနဲ့ဝင်လာခဲ့ရတယ်လမ်းလျှောက်တာလဲတော့တော့ချူတောင်ကြားထဲမှာနော်ကြီးကြိုက်မှလဲကြောက်ရတာနဲ့မွေကြိုက်မှလဲကြောက်ရတာနဲ့နောက်ဆုံးကြတော့အစ်စတန်ဖန်ခံရတာနဲ့နမီကန်နဲ့ဖန်ခံရတာဖန်ခံရပြီပါဖြစ်လေလက်မှတ်နေနေတယ်တမိုင်းကြီးကိုတို့တေးချရာဇမုံမှုကြီးကိုကြီးအချင်းမှတို့ရေးလိုက်ပြီဆိုတော့လေအဲ့ဒီလူတွေက MOU နဲ့ဝင်လာလို့မရတော့ဘူးเนาะတနည်းကြရင်အဲ့ဒီလူတွေကဗီဇာနှစ်နှစ်ပိတ်ခံရတာနဲ့เนาะအခုဆိုရင်တို့တစ်ခါပြန်ပြီးပို့လိုက်ပြီဆိုတော့လေအဲ့ဒီလူတွေကထိုက်တန်ကောင်ပြန်ပြီးတော့တရားဝင်ဝင်လာဖို့အတွက်ကမလွယ်တော့ဘူးအဲ့တော့တင်တန်ပါလားမတောင်းတော့နောက်တစ်ခုကတေးချစဉ်းစားကြည့်လိုက်နော်မြန်မာပြည်ကနေပြီးတော့2000ကျော်ပေးပြီးလာတယ်1000ကျော်ပေးပြီးလာတယ်ဝင်လာပြီးထိုင်းကိုရောက်တာနဲ့ပိုင်းအောင်ကလောက်ရမှာနဲ့ဟိုကလောက်ရမှာနဲ့ဒီကလောက်ရမှာနဲ့ဟိုလှဲ့ဒီလှဲ့နဲ့3000ကျော်4000နီးပါးအထိကုန်ကြမ်းစိတ်ကကြာတော့မှာဖြစ်ပါတယ်စဉ်းစားကြည့်နော်အလောက်ကဘာမှမလောက်ရသေးဘူးပတ်စံ3000 4000တော့အကျိုးရလောဆက်တင်သွားပြီဒါမြန်မာပြည်ကစားရေးတောက်ရေးကမပါလာသေးဘူးအဲ့တော့တန်သလား3000ကျော်လွတ်လာပြီဆိုရင်တော့ဗာနော်ဒါလာတာကလည်းယူသားသားတမန်လူမျိုးမဟုတ်ဘူးမသိကြနားတော့နော်အဲ့တော့ဒီလူတွေကမတန်ဘူးဗျာကျွန်တော်နေတာကျွန်တော်ပြောချင်တာခဏလေးနေအောင်အရင်တော့ကတော့ကျွန်တော်တရားဝင်လို့မရလို့ကျွန်တော်တို့ခိုးမိတယ်ဆိုကြပါစို့တရားမဝင်ရောက်လာတယ်ဆိုကြပါစို့တချို့တွေအထိုင်းကိုရောက်နေပါပြီဒါမှအဲ့လူတွေကပေးဆက်လိုက်ရတဲ့ကုန်ချိန်နေတဲ့တချို့တွေဆိုလို့ရှိရင်စဉ်းစားကြည့်လိုက်ဟိုတနေ့တော့ဆိုရင်ဗါလဲကားနဲ့ဝင်လာတယ်မဆောက်ဖက်ကနေပြီးတော့ကားဖောက်တယ်မှောက်တော့၃ယောက်လောက်ကတခါလဲဝင်ဖြစ်နေတယ်ဖီးယုံတင်အချိန်မီတင်နိုင်သေချင်မသေတော့မှမသေဘူးအဲ့ဒါပွဲစားဒီတိုင်းတစ်ထားခဲ့ပြီးတော့နောက်ဆုံးအသက်သေဆုံးရတဲ့အထိဝန်းနေစရာကောင်းတဲ့တင်းတွေကိုကျွန်တော်တို့တွေ့ရတယ်နော်ဝန်내စီအကောင်တဲ့တင်းကိုတွေ့ရတယ်အဲ့တော့ခုတော့ဝင်လာတဲ့အရောက်တရားကျော်ဖမ်းပြီးပြန်ပြီးပြန်ပို့ပြန်ပြီးအဲ့တော့တချို့ကြီးကကိုကြောင့်ဘက်ဝင်လာတဲ့အထက်မှာအန်ဒီရဲအရန်ကိုများပါတယ်နော်အန်ဒီရဲရမ်းများတယ်ဗျနော်ကိုဝင်လာတာတရားဝင်လာတာမဟုတ်တဲ့အတွက်ကြောင့်အခုတခါထိုင်းနိုင်ငံကိုမနေ့တုန်းကပူပူနွေးနွေးလေးအလုပ်သမားဝန်ကြီးဌာနနေပြီးတော့ကျွန်တော်တို့ကပ်ပိနေတင်တာပေါ့နော်ဒေါကထင်းချုပ်ကြီးနဲ့သူအလုပ်သမားကျွန်တော်ဝန်ကြီးများအစည်းအဝေးတွေထုတ်ပြန်လာတဲ့အထက်မှာအခုလာမဲ့30ရက်နေ့ကနေစပြီးတော့MOU စနစ်ကိုတင်သွင်းနိုင်ဖို့အတွက်ကိုဓမ္မနေတင်လို့ရပြီအလုပ်သမားဝန်ကြီးဌာနကိုစည်ရင်းသွင်းလို့ရပြီအလုပ်သမားဘယ်နေရာလို့လဲဘလို့ယူမလဲဘယ်ကုမ္ပဏီကပါလဲဆိုတာကဲစည်ရင်းစလုပ်လို့ရပြီစတင်ပြီးတော့ဝင်လာလို့ရတော့မယ်ဆိုတာကိုမနေ့ကအလုပ်သမားဝန်ကြီးဌာနမှာတရင်တော့ပေါင်းစုံနဲ့သွားရောက်ပြီးတော့အင်တာဗျူးကြေညာနေတာကိုတွေ့ရပါတယ်ဒီတော့အခုခိုးဝင်လာတဲ့လူတွေကတော့ထားပါတော့အခုဒီရက်ပေါင်း30အတွင်းမှာနော်အခုလုံနေပြီဒီနေ့ဆို73ရက်နေ့73 45နောက်တာ18ရက်ပဲကျန်တော့တယ်နော်စီရင်နေပေးဖို့ဓာတ်ပုံတွေရိုက်ဖို့ဝက်ပမီတွေလုပ်ဖို့ပန်းရောင်ကလုပ်ဖို့အတွက်ဆိုပြီးတော့အဲ့ဒီလူတွေကကြတော့နောက်ထပ်18ရက်ပဲကြာမှာတော့တယ်ဗျာပြန် share ပေးပါဦးနော်ဗီဒီယိုတွေပြန် share ပေးပါဦးကျေးဇူးပြုပြီးပြန် share ပေးပါဦးမသိတဲ့လူတွေသိအောင်နားမလည်သူတွေနားလည်အောင်နော်ကျွန်တော်လည်းနေ့တိုင်းအရောက်တိုင်းလို့ကျွန်တော်ဖုန်းဆက်ပြီးတော့ကျွန်တော်မပြေပေးနိုင်လို့ပါနော်ကျေးဇူးအရန်ကိုတင်ပါတယ်မပြန်မပါဘူးနော်အလုပ်သမားတွေကိုပြန်လဲမျှဝေပေးခြင်းအဖြစ်ဒါပြန်ကလေးကူညီခြင်းအဖြစ်ဒါအရန်ကိုကောင်းတဲ့အရာတစ်ခုလည်းဖြစ်ပါတယ်နော်ဒါအခုမြင်ရတဲ့ရုပ်တွေတွေ့လားမြင်ရတာဒါအလုပ်သမားဝန်ကြီးဌာနကိုတန်းနေပြီးတော့ကြီးညာထားတာမနေ့တော့ကပ်ပိနေအစည်းအဝေးထွက်မှာဒီလာမဲ့30ရင်းနေ့နေစပြီးတော့ကျွန်တော် MOU သမားတွေပြင်ဆင်ကြတော့ဝင်လာလို့ရတော့မယ်ဆိုတဲ့အခါကြတော့ကဲတချို့တွေကလည်းသိလိုက်သိကြင်ကြတယ်ဟုတ်ပြီဦးမင်းတို့ရေးတဲ့ MOU နဲ့ဝင်လာပြီဆိုကြပါစို့ဘာတွေလိုအပ်တယ်လဲနော်ကုန်ကြေးတွေဘယ်လောက်ရှိမလဲစသဖြင့်ပေါ့နော်တချို့တွေကမေးလာကြတယ်အဲမေးလာကြတဲ့အခါကြတော့ကျွန်တော်ဒီနေ့ကျွန်တော်တခုတွေပြောချင်တာကတော့ဟိုတိုင်းကိုဝင်လာနေတဲ့လူတွေ MOU စနစ်နဲ့ဝင်လာမဲ့လူတွေကကုန်ကြေးစိတ်အနေအထားအရာကတော့2000ကျော်ကျော်လောက်2000ပတ်ဝန်းကျင်လောက်ရှိလိမ့်မယ်လို့ခန့်မှန်းထားပါတယ်เนาะမနေ့တုန်းကဆိုရင်
จนเอาลูกตัวมารีนี่นะบ่เนาะอดีตก็ตัวอฉิอัจฉิฉะกูจนเราจ่อลงไปแล้วลามาဖြစ်ไปเด้ลาแม่ลูกนี่เนาะบาเลยโควิด2เฉิงซี้ทุบไปได้ลูกนี่ဖြစ်อ่ะมั้ยถ้ามาไม่เข้าโควิด2เฉิงซี้ทุบได้ปี้ได้ลูกนี่ตอละกองเฉิงไม่ทุบได้ได้ลูกนี่โซตอละกองเฉิงไม่ทุบได้ลูกอ่ะก็ตะเต็ง14ရက်ဝင်อ่ะมั้ย2เฉิงทุบไปได้ลูกอ่ะก็ตะเต็ง9ရက်ဝင်อ่ะมั้ยเนาะวีซ่า2နှစ်ခါရှိมั้ยပြီးတော့ဝတ်ပါมั้ย2နှစ်ခါရှိมั้ยပုံကြားစိတ်ดิบ่เนาะอารมณ์สุสุบองปองไล่มั้ยဆိုတော့ဒါတွေကျွန်တော်မไล่ပြီးတော့မပြောတော့ဘူးအခုလုံးစုစုပေါင်းပေါင်းလိုက်မယ်ဆိုရင်တော့2000ကျော်ကျော်လောက်ရှိတယ်တဲ့အဲ့ဒီ2000ကျော်ကျော်လောက်ထဲမှာလဲကုန်ကြစိတ်ထဲမှာနောက်ထပ်ရော့လာပေါ်ရာရှိသေးတယ်ဘယ်လိုရော့မလဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော်အလုပ်မှာတန်ရာရှိနေရနေပြီးတော့လဲပဲဒီထိုင်းနိုင်ငံမှာရှိအလုပ်သမားဝင်ကြီးဌာနကိုတင်ပြတာတာက MOU နဲ့တင်သွင်းမယ်ဆိုရင်ကုန်ကြစိတ်တက်တာအောင်ဟိုပြည်မှာပြရနေလာလို့ရှိရင်တခါတည်းနေဇက်မှာကော်ရက်တင်းဝင်စရာမလိုဘဲနဲ့မိမိတို့နေတာအလုပ်ရုံတခါတည်းတန်းပြီးတော့14ရက်ပဲဖြစ်ဘယ်နည်းဖြစ်ပေါ့ဟာလာတမတာတာတိုင်းကော်ရက်တင်းမှာအမှလာနေမယ်ဆိုရင်ကော်ရက်တင်းကနေထွက်တာနဲ့အလုပ်လုပ်လို့ရပြီကုန်ကြစိတ်ကလည်းတက်တာလာမယ်အမမဟုတ်ဘူးဆိုရင်ကျွန်တော်နေဆက်မှာကျွန်တော်ကော်ရက်တင်းဝင်ရမယ်ဆိုလို့ရှိရင်နေရာဘယ်လိုလုံးတော့မှာတော့ဟိုတယ်တစ်ခုမှာလူဘယ်လောက်တော့ခံနိုင်လို့လဲဥပမာလူဘယ်နှစ်ယောက်တို့ကတ်တန်နေလို့လဲနောက်တစ်ရက်ကို900ဆိုကြပါစု9ရက်ကို3500 14ရက်ကို9000ဒါတစ်ရက်ကို900ပဲရှိနေတော့ဒါပြောပြတာအဲ့တော့ကုန်ကြစိတ်နဲ့ပတ်သက်ပြီးတော့ဒါတွေကတစ်ခေါက်ထားလိုက်တော့တကယ်တမ်းကျတော့ထိုင်းနိုင်ငံမှာကျတော့ဒီ MOU လောက်တန်နဲ့ပတ်သက်ပြီးတော့ကုန်ကြစိတ်အားလုံးကအလုပ်ရှင်ရနေပြီးတော့ထုတ်ပေးရမယ်လို့ဥပဒေထဲမှာပြဋ္ဌာန်းထားတော့ညာလဲကျွန်တော်ညီမလေးကျွန်တော်ရှုပ်ပြောင်းလို့ပေးရတာပါပဲပဲစပေးရတာပါပဲကိုမပမာပြမကလေးကနေပေးလိုက်ရတာပဲအားလုံးကအလကားဝင်လာလို့ရတာဆိုအလုံယုံကြီးကြီးမားမားတွေပဲရှိတယ်။ဟောတကယ်အလုံယုံကြီးကြီးမားမားတကယ် big ခိုးနေနေပေါ့ခိုးနေနေမှာတန်နေသူတို့လည်းဒါတွေရရှိကြတာ။လူကုန်သွားခေါ်ကြတယ်ခေါ်ပြီးတော့ကားပေါ်မှာတင်လာတယ်အလုံယုံရောက်တဲ့အထိအကုန်လုံးကုန်ကြစိတ်တွေနောက်တက်တော့တက်တာနဲ့ကုမ္ပဏီကြီးကနေပြီးတော့ခေါ်တာရှိတယ်။တက်တော့ယုံတန်ယုံကုမ္ပဏီတွေကကြတော့သူအင်ဂျင်နီယာနဲ့ဆက်သွဲတယ်အင်ဂျင်စီကနေပြီးတော့တစ်ခါမြန်မာပြည်ကိုသွားတယ်သွားပြီးတော့အလုပ်သမားတွေသွားယူတယ်ယူပြီးတော့ပြန်ဝင်လာတယ်။အဲ့ဒါမဝင်လာခင်ပထမဦးဆုံးကဓမ္မသွားတောင်းရတာပေါ့စသဖြင့်အဆင်အဆင်လေးတွေအများကြီးပဲ။ဒီတော့အခုမြန်မာပြည်ကနေပြီးတော့ကြည့်နေတဲ့မျိုးတွေတော်တော့ကောင်းခုလောဆယ်ထိုင်းကိုအထိုင်းကနေပြီးတော့တုံးကြီးထုပ်ပြီးထွက်သွားတယ်။နော်တုံးကြီးထုပ်ပြီးတော့ထွက်သွားတယ်။တချို့တွေကြတော့လဲကျွန်တော်စာအုပ်အသက်တမ်းသိနေပြီ။ဒါပေမဲ့တုံးကြီးထုပ်ပြီးထွက်သွားတဲ့လူတွေကိုဟိုတနေ့ကလည်းလက်ဝကကနေပြီးကြီးညာလာတာတခုရှိတယ်။ဘလို့ကြီးညာလာလဲဆိုတော့တနေ့ပုံမှန်အားဖြင့်ဆိုရင် RNT ထုတ်လာတဲ့လူတွေကတုံးကြီးထုတ်တာလူတွေကတနေ့အတွင်းပြောင်းဝင်ရမယ်။ဒါပေမဲ့အခုတနေ့ကြော်ပြီးတော့နေလဲဘာမှမဖြစ်ဘူးတဲ့။နော်ဒီလူတွေကိုလည်းဘလို့လုပ်ပေးမလဲဆိုတာကျွန်တော်တင်ရန်ဝင်လာဖွေးတဲ့ခါကျရင်ကျွန်တော်တို့မသိရသေးဘူး။အဲ့တော့ MOU ကကြတော့ရောအ30ရက်နေ့ကနေစပြီးတော့စပြီးဝင်လို့ရတော့ပြန်ဆိုလို့ရှိရင်နောက်ဒီထိုင်းမှာရှိနေတဲ့ရှုပ်ပြောင်းအလုပ်သမားတွေကတော့ရောကျွန်တော်တို့နေကြိုးပြီးတော့သွားလာလို့မရသေးဘူးလားအဲ့ဒီအမိတ်ကိုရောမယုတ်သိမ့်သေးဘူးလားမေ့ညာမေ့နေသလားဆိုတာမေးတော့ကတည်းကထွက်လာပြန်ပြီခုချိန်ထိကျွန်တော်ရှုပ်ပြောင်းအလုပ်သမားတွေနေကြိုးသွားလာပိုင်ခွင့်ကိုလွတ်လွတ်လပ်လပ်မရသေးဘူးအဲ့ဒီရှုပ်ပြောင်းသွားလာခွင့်မပြုတ်ရဆိုတော့ကျွန်တော်တို့အဲ့ဒီအမိတ်ကိုအခုတည်းမယုတ်သိမ့်သေးဘူးအမှသွားတဲ့လူတွေကသွားနေကြတာပေါ့နော်တချို့တွေလေရင်နဲ့လည်းသွားနေကြတယ်ကားနဲ့လည်းသွားနေကြတာတွေ့ရတယ်အဲ့တော့ကျွန်တော်အနေနဲ့ကျွန်တော်ပြောချင်တာလေးတစ်ခုကအခုလောလောဆယ်ဆယ်မြန်မာနိုင်ငံကနေပြီးတော့ COVID ဝင်လာဖို့စဉ်းစားနေတယ်ကျွန်တော်အမျိုးကြီးကျင်းနိုင်မယ်ဆိုရင်နောက်ဆုတ်လို့ရရင်ခဏနောက်ဆုတ်လိုက်ပါနောက်ဆုတ်လို့မရတော့ဝင်မယ်ဆိုရင်လည်းကျွန်တော်မပြောလို့တော့ပါဘူးအဲ့တော့ကိုဝင်လာမဲ့ကုန်ကြစည်းိတ်နဲ့ထိုင်းကိုရောက်လာနဲ့ထိုင်းကနေပြီးတော့တခါပန်းရောက်ကလှုပ်ဖို့အတွက်ကိုဘာညာခွေးခွားခါတွေကိုတန်တောင်းကြော်ထပ်ကုန်ပါလေပြန်ပေါင်းလိုက်လို့ရှိရင်အခုခုနပြောတဲ့2000ကျော်ကိစ္စကအသေးအဖွဲလေးဖြစ်သွားလိမ့်မယ်ကျွန်တော်အနေနဲ့ကတော့ကျွန်တော်မြင်မှာတော့အလုပ်သမားတွေဈေးတော်တော်နဲ့ဝင်လာလို့ရသေးချင်တာပေါ့တယောက်ကိုဘန်းငွေ1000လောက်ဆိုရင်လည်းတော်ပြီ900လောက်ဈေးတော်လီခေါင်းလီပေါ့ကျွန်တော်တို့အလုပ်သမားတွေလေအလုပ်သမားတွေအဆင်ပြေစရာစင်ပြေရအပြေကြောင်းလောက်သမားတွေကတက်တာဖို့အတွက်လောက်သမားတွေအစင်ပြေဖို့အတွက်ကျွန်တော်တို့ကโอเคတယ်။ဒါပေမဲ့တို့ရဲ့နေမြဆင်ရလာရအေးလို့ရှိရရှိသေးတယ်တို့အစိုးရနေပြီးတော့ဘလို့ဝင်မရမယ်ဘလို့လုံးမရမယ်တာတို့ရဲ့စီမံကန့်ကွက်မှုပုံမှန်မျိုးတွေ့တာလေ။ဟုတ်လားအဲ့ရောဖြစ်နိုင်မယ်ဆိုရင်နေဆက်မှာစောင့်နေတဲ့လူတွေမလာဘဲနေလို့ရရင်ခဏနေနေပေးပါ။လာမှရမယ်ဆိုရင်တော့လေလာပေါ့လေကျွန်တော်တို့မပြောလို့တော့ဒါပေမဲ့မမေ့ကြနဲ့ခိုးပြီးဝင်လာရမှာတော်ပြတောင်ပြကင်းကြိုက်မှာလားမွေကြိုက်မှာလားခလုတ်ထိမှာလားစူးညီပါတခုခုတော်တဲ့တောင်တချို့တွေမှက်ပြားမိတချို့တွေယောဂတဲ့တွေရှိတယ်တချို့တွေမှကြမ်းမှာမှာနော်ချင်းကြိုက်ပါခိုက်နေအဲ့အန်တဲ့အရန်ကိုများလုံးပါတယ်ပြောတော့ MOU စနစ်နဲ့ဝင်လာခဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ကုန်ကုန်ပြောမှာဆိုရင်ဗျာဟုတ်လားအရန်ကုန်းပေါ်မှာနှစ်ထပ်ကားပေါ်မှာတေးကြထိုင်ပြီးတော့ပြန်လာလို့အိန္ဒိယနဲ့လာခဲ့လို့ရတယ်လာလို့ရှိရင်အာမဂန်နေနဲ့အပြေးကွာကုကုဖြစ်ရင်အာမဂန်နေအပြေးကွာသူတို့ခံစားဖို့ရှိတယ်လောက်သမားကြီးပြဿနာကြီးနဲ့ပတ်သက်လာလို့ရှိရင်လည်းဗတ်ခါ MOU အလုပ်သမားတွေကပို့ပြီးတော့ရှင်းရလွယ်တယ်အကြောင်းရှင်းရလွယ်အကုန်လုံးသူတို့မှရှိတယ်ပကန်းဆောင်ကုန်းရှိတယ်အထောက်ထားတွေရှိတယ်အကုန်လုံးရှိတဲ့ခါကျတော့ပြဿနာကြီးရှိတကယ်တကယ်အလုပ်ရှိရညက်ပတ်တယ်အလုပ်ရှိရဝင်နေတယ်ဆိုလို့ရှိရင်ဒါအလုပ်သမားတန်ရာရှိတယ်ရတော့လည်းပေါ့ပြန်ပြီးတော့ PR ပေးလို့ရတယ်အဲ့လူတွေကို PR ပေးလို့ရတဲ့နေရာမှာဒီကုမ္ပဏီကိုဖျက်လိုက်လို့ရတယ်ဒီကုမ္ပဏီဒီအလုပ်သမားမြန်မာအလုပ်သမားတွေနောက်တော့မပို့တော့ဘူးဆိုရင်အလုပ်သမားတန်ရာရှိတယ်လက်မှတ်မထိုးပေးရင်အဲ့ဒီအလုပ်ရုံကလုံးဝအလုပ်သမားတုံးလို့မရဘူးအလုပ်သမားဝင်ကြီးဌာနလက်မှတ်ထိုးပြီးရင်အလုပ်သမားတန်ရာရှိလက်မှတ်ထိုးမှအဲ့ဒီအလုပ်သမားတွေကထိုင်းကိုဝင်လာလို့ရတာတက်ပါတယ်အဲ့တော့အဲ့အလုပ်ယုံကအလုပ် MOU အလုပ်သမားနဲ့များရဲဆိုရင်ကင်တွယ်ရလွယ်ကူတယ်အခုခုပြည့်စီစီယုံယုံနေတဲ့တောင်းဆိုလို့ရတယ်စီစီယုံယုံနဲ့ပြောလို့ရတယ်ဟုတ်လားဝင်ရောက်ညှိနေတဲ့အခါလေဖြည့်ရှင်းတဲ့အခါကျရင်အရန်ကိုလွယ်ကူပါလေအဲ့တော့လောလောဆယ်ဆယ်မြန်မာပြည်အနေနဲ့ထိုင်းကိုဝင်လာတော့မယ်ဆိုရင်အခုဆိုရင်ပေါ့နော်ဝင်လာဖို့စီစဉ်ကိုစွဲနေတဲ့လူတွေအတွက်ကတော့နံပါတ်1မိမိတို့ဝင်လာမဲ့ကုမ္ပဏီရဲ့ဇက်လန်ဇက်ွက်နဲ့သူတို့ရဲ့အကြောင်းလေးတွေကိုမေးထားလိုက်ပါ
เนาะตรุ่ยอาจารย์ก็ไม่ได้อะไรแบบไปโกมินีอ่ะเลยไปมานี่ล่ะเลยที่โกมินีไปมาชื่อได้เลยเลขสาตียาอยู่ถ้ามาไทยเนี่ยก็วนล่ะลูกก็เลิกอยู่ในวงเนี่ยขาดใจตัวละกองเลิกได้มาเลิกตัวเลิกได้ขาดใจละกองตรุ่ยพ้องน่ะไปได้ตรุ่ยโกมินีดิโอนะเราเลิกมาอีกุญญีไปเนี่ยพวกจีดิโอก็ตัวละกองเลิกมาตายาชื่อดิโอก็ตัวละกองตั้วไปแล้วกุญญีตองได้ขาดใจที่โกมินีดิโอตรุ่ยพี่อาไปอ่ะเฮ้ยดิมาปูได้แต่โกมินีอ่ะเนาะดีโกมินีอ่ะนี่เราจะแก้กันแท้เนี่ยเค้ารู้ชินมามันไม่ชินวูสุอย่างเราบัญญัติกว่าธรรมะเราไม่ไปหรอกพี่อาเนี่ยมีอยู่เลิกไปแล้วเลิกลูกยาနောက်ဆုံးကိုကုံပြောလို့နားမထောင်ရင်ဘလက်လေးပါပေးလိုက်ရောလောက်သမားမတင်သွင်းနဲ့တော့ဆိုပြီးတော့အဲ့လိုမျိုးတွေလည်းလောက်ကြတယ်ရှိတယ်နော်ဒါတွေကလောက်သမားတန်ရာရှိနေတဲ့ကိုင်တွယ်လို့လွယ်တဲ့အရာလေးနောက်ခုက CI နေရှိတယ်ဖိုင်အောင်ကတ်နေရှိတယ် PG ရှိတယ်ထိုင်းနိုင်ငံမှာရှိတဲ့ဟာတွေကြတော့တစ်ခါတည်းကြရင်ဖြေရှင်းရတာနည်းနည်းလေးခုနေတာပေါ့နော်โอเคဒီတော့ကျွန်တော်တို့မျိုးတွေနေနဲ့အခုဖြစ်နိုင်မယ်ဆိုရင်နော်ခုနကျွန်တော်ရှင်းပြပေးပြီဒီချိန်မှာခိုးဝင်လာလို့ရှိရင်တန်သလားမတန်ဘူးလားနောက်နည်းနည်းလေးဒီရက်ပေါင်း30ပြည့်သွားပြီနောက်ပိုင်း17လပိုင်း30ရက်နေ့နောက်ပိုင်းကနေစပြီးတော့17လပိုင်းဆိုကြပါတို့ဗျာကနေစားပြီးတော့ဝင်လာမယ်ဆိုရင်တော့ကိုကကိုအေးစစ်စိန်နဲ့ထိုင်ပြီးတော့အေယကွန်ကားပေါ်မှာထိုင်ပြီးတော့တခါလေအေးစစ်အိမ်ဒီရှိရှိနဲ့အလုပ်လာလုပ်မယ်ဆိုရင်ပိုကောင်းမလားအခုပဲခိုးကြောက်ကိုပဲနဲ့တူကျွန်တော်တို့အောက်လာနေပြီးတော့ဘွဲစားရေကိုအရင်လောက်ကျွေးပြီးတော့ဖန်ခါတင်ဘွဲစားနဲ့ဖန်ခါရတာမဟုတ်ဘူးနော်ကိုပဲဖန်ခါရတယ်နောက်ဆုံးကျတော့ပတ်စံလဲကုန်အချိန်လဲကုန်တမိုင်းလဲပြက်ထိုင်နေကဝင်ရောက်ဖို့အတွက်လဲပိတ်ပင်ခံရနည်းနည်းသုံးနေစသဖြင့်အဲ့တော့မတန်ဘူးဒါလေးကိုဘယ်လိုစောက်ရင်ကောင်းမလဲနော်ဘလို့လုပ်ရင်ကောင်းမလဲဆိုတော့ဒီနေ့နားလေသဘောပေါက်ကွဲပြအောင်ကျွန်တော်လာရောက်ရှင်းပြပေးခြင်းဖြစ်ပါတယ်အခုလိုမျိုးကျွန်တော်ရဲ့တရင်ခွန်အများနဲ့ကြီးစုပေးနေတဲ့မျိုးလေးအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ဗျာဟုတ်ကဲ့ခင်ဗျာဆက်လက်ကြပါခင်ဗျာနော်ဟုတ်ကဲ့3964981လာပြီဗျာလာပြီဗျာဟယ်လိုမင်္ဂလာပါခင်ဗျာဟယ်လိုဦးမင်းတော်ဟုတ်ခင်ဗျာမင်္ဂလာပါဗျာနေချော်ပြီးသွားလို့ရတာကိုအခုလောလောဆယ်ဆယ်ကတော့နေချော်လို့မရသေးဘူးခင်ဗျာနော်ဟုတ်ကဲ့နေချော်လို့မရသေးဘူးဘာကြောင့်နေချော်လို့မရသေးလဲဆိုတဲ့ခါကျတော့ဟိုဒီတို့အရှိပြလို့တမားနေနေချော်ပြီးသွားလာခွင့်မပြုတ်ကမလောက်ရဆိုတဲ့အဲကျွန်တော်တို့သူတို့အမိတ်ကိုသူတို့မရုပ်သိမ်းနေဘူးဖြစ်နေတယ်ဟုတ်ကဲ့ဟုတ်ကဲ့မရုပ်သိမ်းနေတဲ့ကြခဏလေးစောက်ပြီးနော်အကြတော့ပါဘူးအခုပဲ MOU တမားတွေဝင်လာလို့ရနေပြီအလဲပတ်တမားတွေလည်းဝင်လာလို့ရနေပြီနေချော်ပြီးသွားလာလို့ရတယ်အလဲပတ်တမားတွေဘာဖြစ်လို့ကျွန်တော်အလုပ်တမားတွေနေချော်ပြီးသွားလာလို့မရသေးတာတို့ဒီအမိတ်ကိုပဲရုပ်သိမ်းဖို့အတွက်ကိုများမိနေသလားအခုလည်း MOU ကနေပြီးတော့ဝင်လာတော့မယ်အခု30ရင်းနေနောက်ပိုင်းတော့ဝင်လာတော့မယ်ကျွန်တော်အနေနဲ့ကျွန်တော်ထင်ရတော့မကြတော့ပါဘူးဒီအမိတ်ကိုသူတို့ရုပ်သိမ်းဖို့အတွက်ကိုနော်မကြတော့ပါဘူးရက်ပိုင်းလေးကျွန်တော်တို့စောက်ကြည့်ရမှာဖြစ်ပါတယ်နော်ခုနော်ဟုတ်ကဲ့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 ပါဟုတ်ကဲ့ပါမင်္ဂလာပါဗျာနောက်ပြောင်းဆက်ကြအောင်မယ်နော်ဟယ်လိုမင်္ဂလာပါဗျာဟုတ်ကဲ့ကိုကျမရေလားကောင်းပါရဲ့ကျမရေဗျာကျေးဇူးတင်ပါတယ်အခုလိုမျိုးဝင်လာတာလေအမလေးကျမရေလားယင်ပေးလို့အရန်ကိုချစ်တယ်ဗျာနော်ကိုရေမလေးဆက်ပါကျနော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ကိုပေးရနေဆက်လာတော့ခင်ဗျာကော့စမီရခင်ဗျာဟိုကော့စမီတောင်းကနေပြီးတော့ချစ်တယ်ဗျာကဲဆိုတော့ဒီနေ့ပါနဲ့ပတ်သက်ပြီးတော့မေးကြပါလေခင်ဗျာကိုအာဟုတ်ပြီအဲ့ဒီမေကွန်ကကြတော့တရားဝင်လမ်းဖွင့်တဲ့ခါကျရင်လာဘကရောနေပြီးတော့ကြီးညာချက်ကိုကျွန်တော်တို့ရင်ကြည့်ရမယ်နော်ကြီးပြီးတော့အဲ့လိုတုံးထုပ်ပြီးထွက်သွားတဲ့လူတွေကိုဘယ်လိုလုပ်မလဲဆိုတာပေါ့နောက်ဆုံးကျွန်တော်သိရတာကတော့တုံးကြီးထုပ်ပြီးထွက်သွားတဲ့လူတွေကပြန်ဝင်လာလို့ရမယ်ဒါပေမဲ့တည်နေတဲ့စာအုပ်ဘယ်လိုဆက်လုပ်မလဲနောက်တစ်ခုကဘောပါပေးခါအချာဟန်ကရောမပေးဘူးဆိုရင်အဲ့လူတွေကခက်တွေ့အောင်မယ်အဲ့တော့တရားဝင်လမ်းဖွင့်တဲ့ခါကျရင်တောင်းပေါင်းရုံးရဲ့ကြီးညာချက်ကိုကျွန်တော်ထပ်မှပြီးတော့ကြည့်ရအောင်မယ်နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကြီးညာပေးပါမယ်ကဲနောက်တရားဖုန်းကန်လာဦးမယ်နော်ဒါဆိုလေဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျမကြီးရကူးဆိုင်ပါဗျာနော်ဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါဗျာဟုတ်ကဲ့ဟယ်လိုမင်္ဂလာပါဗျာဟယ်လိုနော်ကျွန်တော်ဝိုင်းကူဟုတ်ကဲ့မင်္ဂလာပါဘယ်နေဆက်လာတာလို့ကျွန်တော်အခုကပါလေးအယုဒ္ဓယာကရှင်းနေတာဗျာဟုတ်ပြီဒါနာမည်ဘယ်လိုခေါ်တော့ကျွန်တော်ရောကိုနေလို့ခေါ်တယ်ဟုတ်ကဲ့ကိုနေရေမင်္ဂလာပါဗျာဟုတ်ကဲ့အခုမင်္ဂလာပါဝိုင်းဟုတ်ကဲ့ဒီမှာဒီပြောင်းရတယ်လို့ပြောတော့ဟုတ်ကဲ့ဗမာပြည်ကိုပြန်လို့ရတာဆိုတော့အခုတရားဝင်ဆိုရင်ပေါ့နော်စာအုပ်အဗီဇာရှိတယ်ဆိုရင်တော့လေးညံနဲ့ပြန်လို့ရပါတယ်နော်လေးညံနဲ့ပြန်လို့ရပါတယ်လေးညံနဲ့ပြန်လို့ရတယ်ဒါပေမဲ့တကယ်လို့ကားနဲ့ပြန်မယ်ဆိုရင်တော့အခုတို့နားလည်မှုနဲ့လှုပ်ထားတာပေါ့နော်အဲတော်မုံယုံလာဘကကနေပြီးတော့တို့တွေကထောက်အားနေထွက်လာတဲ့လူတွေပုံစံမျိုးတွေနဲ့လက်မတွေနှိပ်ပြီးတော့ပေါ့နော်အဲတော့ပြန်ပို့တယ်လွတ်တို့တွေနဲ့တို့ပေါင်းပြီးတော့လူတွေပြန်ပို့နေတယ်အဲတော့မြန်မာဘက်ကတော့တရားချတရားကို900လက်ခံနေတာကိုတွေ့ရတယ်အဲဒါကားက9000လေး6000လေး9000လေး10000လေးတချို့တွေကလိန်ခံရတယ်တချို့တွေကပတ်စံလွှဲပြီးတာနဲ့ပျောက်နော်အဲ့ဒါကြောင့်အာအာဟုတ်လေပြန်ဆိုရင်ဟိုပြည့်တယ်ဟာဘလောက်လောက်ကိုရမ်းရမ်းလာမသိဘူးနော်အာမမာဒီကနေဘလိုပြောတာလဲဘလိုလဲဟိုဒီကနေပြန်မြန်မာပြည်ကိုပြည်ပြန်ပြန်လေးလေးလေးနဲ့ပြန်ရင်တော့တို့ကတော့အကျိုးဆောင်ခါရီရောလူကားအိမ်ပေါ်ထိသွားချိုးပြီးတော့လေးပေါ်ရောက်တဲ့ထိသွားချိုးတာတော့9500ဆိုလား6500ဆိုလားမသိဘူးဗျဒီတော့ကျွန်တော်ပေးရမယ့်ဖုန်းနံပါတ်ကိုဆက်ပြီးတော့မေးကြည့်လိုက်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်3964ဗျ3964โอเค1 2โอเค3969 1โอเคโอเคအဲ့ဒါဆက်သွားပြီးတော့ဦးမင်းတို့ဖုန်းနံပါတ်ပေးလိုက်ရပြကျွန်တော်မှပြန်ရတယ်ကျွန်တော်တို့ဘယ်တော့ပေးရမလဲဆိုတာကိုမေးကြည့်လိုက်နော်โอเคโอเคဟုတ်ပါပြီဗျာကျေးဇူးတင်တယ်ခုလိုဆက်လိုက်တဲ့တို့ကျွန်တော်ကျမ်းမကြီးလည်းဒီဥစားကိုနော်ကျမ်းမကြီးလည်းဒီဥစားကိုနော်โอเคโอเคโอเคမင်္ဂလာပါဗျာမင်္ဂလာပါဗျာဟုတ်ပါပြီဗျာโอเคကျွန်တော်3ယောက်ပြေးသွားပြီဗျာအိမ်ကနေမေးလာတယ်မေးခွန်းလေးကိုပြန်ဖြေပေးလိုက်ပါဦးမယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာ
ဟုတ်တယ်ခင်ဗျာမေးတာလည်းမေးကုန်ပေါ့နော်ခုနကကိုချစ်ပိုင်ဆိုးလာပါလေကိုကိုအကောက်ပိုင်ရှင်ကနေပြီးတော့တဲ့နော်မေးလာရဲ့တဲ့ MOU လေးနဲ့ပြည့်တဲ့လူတွေကထိုင်းနိုင်ငံမှာပဲတက်တန်တိုးလို့ရပါသလားတဲ့ဟုတ်ကဲ့ထိုင်းနိုင်ငံမှာပဲတက်တန်တိုးရမှာဖြစ်ပါတယ်မြန်မာပြည်ကိုပြန်စရာမလိုပါဘူးနော်ဝက်ပါမေးရောနော်ဒီအဲကျွန်တော်တို့အရင်တိုးထားရမှာဖြစ်ပါတယ်စာအုပ်တက်တန်ကုန်တာကတော့ဘာမှမပူပါနဲ့နော်သူတို့စာအုပ်တွေက9နှစ်ရှိတယ်အရင်9နှစ်ကြာရှိနေတဲ့တနည်းကိုသူတို့ဗီဇာထုတ်ပေးပါလိမ့်မယ်တကယ်လို့စာအုပ်တက်တန်ကုန်ရင်ဘာမှတက်တန်မှာမရှိဘူးဝက်ပါမေးကိုဒါအဓိကထားပြီးတော့တက်တန်တိုးထားရမှာဖြစ်ပါတယ်နော်ပါကြောက်လဲဆိုတော့ထိုင်းနိုင်ငံမှာတော့ဒီစာအုပ်လဲတယ်နဲ့ပတ်သက်ပြီးတော့ဗီဇာထုတ်တယ်နဲ့ပတ်သက်ပြီးတော့နောက်နှစ်၈လပိုင်းအထိကိုတို့အချိန်ပေးထားပါတယ်၈လပိုင်းမှာတိုင်နေမှာစာအုပ်လဲခြင်းနော်ဗီဇာထုတ်ခြင်းကိုကျွန်တော်လုပ်ရမှာဖြစ်ပါတယ်နော်ကောင်းပါပြီမေးလာနေမေးကုန်အဲရမေးတယ်မေးကုန်တွေရှိပါသေးသလားခင်ဗျာနော်ကဲကျွန်တော်မျိုးတွေအားလုံးအချိန်ခါလဲရောက်ပြီးမို့လို့ရှုပြလို့တမန်မျိုးတွေအားလုံးခုလိုမျိုးကျွန်တော်လာရောက်ကြည့်ရှုကြတယ်လို့ရောက်ရှိရကြတဲ့ထောင်ကျော်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်နော်ကျွန်တော်တကယ်တကယ်အမှန်အကန်ချစ်လို့ကျွန်တော်ကိုတကယ်အမှန်ကန် fan FC တွေပဲဆိုလာကျွန်တော်သတ်မှတ်ပါတယ်နော်တခါလေကြာ follow များအများကြီးဖြစ်တော်ညာလဲပဲကိုဒါမှယူမယ်ဒီဒါမှယူမယ်အဲ့လူတွေကကျွန်တော်တော့သွားပြီးတော့အပြစ်တင်ပြောဆိုခြင်းမဟုတ်ပါဘူးအားလုံးကိုကျွန်တော်ချစ်ပါတယ်လူတိုင်းလူတိုင်းကထမင်းစားမယ်ဆိုရင်တော့လည်းကောင်းစွန့်တမ်းစားတယ်တင်မောတိတုတ်စားတာမှကိုကြိုက်တာပဲကိုစားကြတာလေတချို့တွေကငရုတ်တိကြိုက်ရင်ငရုတ်တိစားကြတယ်တချို့တွေကဘယ်လိုပြောငါပြကြတယ်လို့ငါပြစားကြတာပေါ့နော်ဒါတဘာဘာပဲဖြစ်ပါတယ်အဲ့တော့လူတွေအားလုံးကိုကျွန်တော်နားလဲပေးပါတယ်အားလုံးကိုချစ်ပါတယ်ဒါလည်းကျွန်တော်မျိုးတွေအားလုံးကြားမှာကြပါစီချမ်းသာကြပါစီလို့စုမုံဘောလေးတောင်းရင်းနေပေါ့နော်အခုလိုမျိုးလာရောက်ကြည့်ရှုကြတဲ့မျိုးတွေပေါင်းဖြီးကြီးတွေပေါက်ကြပါစီခစ်ဆူစနစ်ဆူဝင်နေအများဆုံးကြော်လာနေကြပါစီလို့စုမုံဘောလေးတောင်းရင်းဒီအစီအစဉ်လေးကိုဒီလောက်လေးနဲ့ပဲကျွန်တော်ကိုရက်နာခွင့်ပြုပါအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်